အခုကျမတို့ဆက်ပြီးတော့ Notre Dame Church ကိုသွားမှာပေါ့နော်အဲ့ church ကဘာလဲဆိုတော့အကောင်လုံးလည်းသိပြီးသား2019မှာအဲ့ church ကမီးလောင်သွားတယ်မီးလောင်သွားပြီးတော့အခုဒီဟာပြန်ပြီးတော့ပေါ့နော်ဒီအဲ့ဒီပုံစံတိုင်းကိုသူတို့ပြန်ဆောက်ထားတဲ့ church လေးလူတိုင်းသိကြမယ်လို့ထင်တယ်2019တော့မီးလောင်သွားတာရန်နှမြောက်ဖို့ကောင်းတယ်အခုကျမတို့အခုသွားမယ်ပြီးတော့အခုက8 နာရီဆိုတော့လေအထဲတော့ဝင်လို့ရမှာမဟုတ်တော့ဘူးကျမတို့အပြင်ရပဲကြည့်မယ်အပြင်ရပဲလိုက်ကြည့်အောင်နော်အဲ့ခုနနောက်တော့သွားမယ်လမ်းอ่ะပေါ့နော်ဒီကျွန်တော်မြစ်ဘက်ကနေသွားတဲ့အတွက်ပေါ့နော် view ကအရန်လာတယ်ဒီကနေတောက်လျှောက်ကျွန်တော်တို့ဒီတိုင်းတောက်လျှောက်လမ်းလျှောက်သွားမှာနှစ်ပိုင်းဖြစ်တာပေါ့ဒီဘက်ကတစ်ပိုင်းဟိုဘက်တစ်ပိုင်းနှစ်ပိုင်းဖြစ်သွားတာပေါ့နော်ကျွန်တော်ဒီကနေပဲတောက်လျှောက်လမ်းလျှောက်ပြီးသွားမှာဆိုတော့ view ကတော့လာအခုကဆမ်းမဖြစ်တော့လေအခုကြည့်လိုက်ဒီမှာတော်တော်များများလူတွေအကုန်လုံးဒီမှာလာပြီးတော့ပန်းဖြေကြတာပေါ့နော်ဒီမှာဆိုဒါရဲ့အကုန်ပဲ foreign တွေလည်းပါတယ်လူတွေလည်းပါတယ်နောက်ချောင်းမှာလာကြအကုန်လုံးဆမ်းမမို့လို့တော့လူများနေတာပေါ်ဆို winter လို့ရောက်လို့ရှိရင်ဒီမှာလူတော်မရှိဘူးရမ်းအေးလို့လေကျွန်တော်ဒီမှာဒါစားဖို့စောင့်နေရမှာနော်pancake ပုံစံမှာ pancake ထဲမှာအစာပလာတွတ်ထားပြီးတော့လောက်ထားရမဟုတ်ဘူးပေါ့နော်ကျမတို့ခေါ်တတ်ကြအောင်စောင့်နေရတာရမီရဆိုရှင်သွားအောင်ကမိုးကမရသေးဘူးစောင့်နေရဒီကအတန်မီမှသွားမှာဒီနားမှာထိုင်ရင်းနဲ့လူကြည့်နေစားရလာပြီကျမတို့ခေါ်ဆိုရင်ကျဲဦးခေါင်းမှုပေါ့ကျဲဦးခေါင်းမှုကိုအစားတတ်ကြတာထဲမှာကြသားရယ်မှုရယ် cheese cakeဟုတ်ကောင်းတယ် cheese ပါတော့စိမ့်စိမ့်လေးနဲ့ဆောက်လို့ကောင်းတယ်ဟေးမမတော့စားတာ cheese တွေပါဆောက်လို့ကောင်းတယ်ဆိုင်နဲ့ဆောက်လို့မကောင်းတော့ပြီးတော့လေရထက်ကိုလေဟိုနဲ့ဟိုကြီးပါလိုက်တာမှတော်တော်ဆိုးသွားဟိုမထည့်ပဲဆိုရင်တော့တော်တော်ကောင်းတယ်ခွာမှုပါပြီးတော့ဒီသူ့ရဲ့ဒီအသားကြီးရတယ်လေအထဲမှာသူကရောပြီးသားချုံမှခါတိုင်းဟိုအကုန်ပေါ့နော်မဆလာပါညာအဲ့လိုအကုန်ရောထားပြီးသားဖြစ်တဲ့အတွက်ပေါ့နော်ဆိုင်နဲ့စားလို့မကောင်းကြိုက်ဒီခါပဲနောက်ဆုံးတော့စားတော့ဒီကတခုကို15ယူလိုတောင်ပေးလိုက်ရတယ် Wednesday ရုပ်ရှင်ဗီဒီယိုပေါ့နော် Netflix ကနေပြကြည့်ရဒီမှာသူတို့ပြပွဲတွေပဲလုပ်နေရှိတယ်ပုံရှင်းပွဲတွေပဲလုပ်နေတာဝင်လို့တော့မရပိတ်ထားတယ်အဲမှာတော့ချို့တွေတော့ရှိတယ်သူတို့ခေါ်တာမက်ကလီဒီလို့ခေါ်တာပေါ့မက်ကလီဒီseason 2ရဲ့ကျမတခါမှတော့မကြည့်ဘူးပါဘူးနာမည်ကြီးလို့သာသိတယ်လောက်ထားလေးလာနော်ကြည့်စရာလေး
ပြီးသွားလားအခုမှစမှာလားတော့မသိဘူးဘိုက်ပဲ share ပဲလုပ်ထားအခုကနေဝင်တော့မယ်နေဝင်တော့မယ်ချိန်ရောက်နေတာပေါ့နော်ဒီမောင်ကပြူနေပြီဒီဘက်ချမ်းကကြတော့လူမြူဇီယံဒါကဟိုနုံနုံလေးစားပကြီးရှိရဲ့မြေကြီးပြကန်ပေါ့နော်တခြားပကြီးတွေလည်းရှိရဲ့ဒါပေမဲ့နာမည်ကြီးကတော့နုံနုံလေးစားဆိုနာမည်ကြီးတာအဲ့ပဲအခုညောင်စံကိုသွားနေတာအခုလမ်းမှာပဲရှိသေးတယ်အဲ့ဒီလမ်းတော့ရှောက်ကဒီမြင့်နဲ့ဘေးကက်ရက်ဆိုတော့လေလာရဲ့ဟိုချီကင်းလာလေးမြင်ရပါတော့ဒီဘက်ချမ်းမှာကြည့်လိုက်တယ်ဆိုလို့ရှိရင်လည်းဟိုဘက်မှာတကယ်ကိုအရန်လာတဲ့စာအုပ်တွေအစာအုပ်နဲ့လမ်းမနဲ့မြင့်နဲ့ဂျားထဲမှာကျွန်တော်လမ်းလျှောက်နေတာ En termes de mixité, on est à peine bon. ဒီကအရန်နာမည်ကြီးရဲ့ဒီကမှာတော်တော်များများ celebrity လာပြီးတော့တပုံရိုက်ကြတယ်။အခုကကျွန်မတို့ဘက်ကလူမြူဇီယံနဲ့ဆက်ခဲ့တယ်။ဆောက်ကနေဒီဘက်ကိုထိုင်ဆက်လက်လုပ်ထားတယ်။ကြည့်ကောင်းတယ်ခုကနေဝင်စားဆိုတော့လေနေဝင်စား view ဆိုတော့ရောင်လေးနဲ့ရမ်းမိုင်နေเนาะတင်မောကအခုဒီမှာမြင်နေရဒီတင်မောဆိုလို့ရှိရင်သူကအထဲမှာဆက်တောက်ခံတဲ့အေးဆေးထိုင်ပြီးဆက်တောက်လို့ရတဲ့တင်မောရှိရယ်အပြင် view ကြည့်လို့ရတဲ့တင်မောဒီလိုတင်မောလည်းရှိရယ်သူကအခုတောက်လျှောက်ကြည့်ရတဲ့တင်မောနှစ်မျိုးတွေ့ရယ်ပေါ့နော်အေးဆေးထိုင်စားလို့ရတဲ့ပုံစံနဲ့အပေါ်မှာတော့အပေါ်အောက်နှစ်ထပ်ပေါ့နော် view ကြည့်လို့ရတဲ့ပုံစံမျိုးနှစ်ထပ်တင်မောတွေ့ရယ်ရောက်ပါပြီ။ငါကြည့်လိုက်ပါအောင်ရှင်။အရန်ဟိုမှာလက်ရမြောက်ပြီးတော့တေချာပြန်လောက်ထားတယ်။မီးလာလာပြီးပြင်မဲ့နဲ့တေချာကိုပြန်လောက်ထားတယ်တကယ်အရင်တိုင်းပဲလောက်ထားတယ်ပုံစံပေါ့နော်။ဒါပေမဲ့ဒီကနာမည်ကြီးရယ်။ဒါပေမဲ့ဒီမှာကလေချားရှေပုံစံကြီးအားလုံးကလေပုံစံတူတွေဒီလိုပုံစံမျိုးတွေတခုနဲ့တခုကခက်ဆင်ဆင်နေတယ်။ဒါပေမဲ့ဒီဟာကနာမည်ကြီးရယ်တခုပေါ့နော်။ကျွန်တော်တို့ဒီ church ကနေပြီးတော့ပြန်ထွက်လာတာပေါ့နော်။သွားနေနေဒီမှာတို့ကပြင်သစ်လန်ရဲ့အယောင်3ယောက်ပုံစံမျိုးလုပ်ထားတယ်တွေ့လို့လှလို့ဆိုကြည့်နေလှတယ်နော်
ကြားလေးတစ်ခုရှိတယ်ဒီလမ်းကြားကရမ်းမိုက်တယ်ညမ်းလာတယ်ကြီးရဲ့စားဖိုင်နေလည်းအများကြီးပဲစားတောင်းဆိုင်နေရဲ့လေဖန်စီပုံလောက်တဲ့ဟာတွေကလည်းရမ်းမိုက်တယ်တလားအပေါင်းလုံးကညဘက်ဆိုတော့ပို့ပြီးတော့မီးရမယ်ပို့မိုက်တယ်ပို့ကြည့်ရတာမိုက်တယ်ရှိတယ်အဲ့လိုမျိုးပြင်မှာထွက်ပြီးထိုင်ပြီးစားရတဲ့ပုံစံမျိုးတွေလည်းရှိတယ်လမ်းသေးရဆိုရင်လည်းသူ့ဟာလည်းသူအဆင်ပြေနေတာပဲထိုင်တော့လေခုလေအဖာကြီးကိုညဘက်မှာမြင်ရသလားပုံပြင်းအင်တာနက်မှာတွေ့နေကြပုံစံအတိုင်းကြီးကလုံးဝပြည့်စုံတဲ့လက်စိတ်မေးတွေလက်နေလက်အရမ်းမိုက်တယ်ဒါအပြည့်မပါသေးဘူးဒါဒီနားရမြင်အောင်အပြည့်မပါဘူးအရမ်းလာမိကဘလာလာလာလိုက်ဟေးဘောလုံးရဲ့နေရာရောက်နေတာပေါ့နော်ဘောလုံးဘောလုံးကညဆိုလို့ရှိရင်သူအပေါ်မှာပြန်ထားတယ်ပေါ့နော်နေကင်းဆိုလို့ရှိရင်တော့အောက်မှာပဲချထားတယ်ဒီ Olympic ဘောလုံးကကြတော့တခြားနိုင်ငံကမကျင်းပမချင်းပေါ့နော်သူကဒီအခုလက်ရှိယူထားတဲ့နိုင်ငံကနေပြီးတော့အများနဲ့အဲ့လိုမီးထွန်းပေးထားတာပေါ့နော်ညဆိုလို့ရှိရင်သူအပေါ်တက်တယ်ပေါ့နော်အခုရောက်နေတဲ့နေရာ Olympic ရှိတဲ့နေရာဟိုဘက်မှာဆိုလို့ရှိရင် Le Museum ခုနမိုနာလီဇာပတီကရှိရဆိုတဲ့နေရာဟာပေါ့နော်ဒီဟာပေါ့ဒီအထဲထဲမှာသူတရိကန်ကြီးရဲ့အထဲထဲမှာပေါ့နော်ပတီကအဲ့ထဲမှာဝင်ကြည့်ရတာအဲ့လိုဝင်ကြည့်တာဒီတစ်ခုလုံးကအကုန်လုံးဒါမြူဇီယံလို့ခေါ်တဲ့နေရာပေါ့နော်အကုန်လုံးဒီတစ်ခုလုံးပတ်ဝန်းကျင်ကအကုန်ဒီမြူဇီယံနေရာဟိုဘက်မှာဆိုလို့ရှိရင်အဲ့ခုနအိုလံပစ်ဟာရှိမယ်ပြင်ကစားကွင်းတစ်ခုရှိမယ်နော်အားဆိုလို့ရှိရင်ဒီနေ့ကတော့ဒီပါပဲအဆုံးသတ်လိုက်ပါတယ်နောက်ထပ်ဘယ်လိုမျိုးဗီဒီယိုတွေကိုရိုက်ပြမလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြပါဦးရှင်ကျေးဇူးတင်ပါတယ်